ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့မူလဝိသနဲ့ဇလဝေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝိသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမူလဝိသနဲ့ဇလဝေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာမုတ်တုံလီအားကောင်းရမှအားလွန်ကောင်းနေပါတယ်ဒီနေ့ညနေထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမှနေရာကွက်ကြမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှနေရာကျဲကျဲနေပြီးတော့စကိုင်းတိုင်းဒေသကြီးထက်ပိုင်းမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှနေရာနှံ့ပြောင်းမှုထစ်ချုံရွာပြီး AR တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှဒေသအလိုက်ရန်ကုန်တိုင်းဒေသကြီးနဲ့တနင်္လာရီတိုင်းဒေသကြီးတို့မှနေရာကွက်ပြီးမှုကြီးနိုင်ပါတယ်မြမကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်လေဟာတနအီကိုမိုင်40မှ45မိုင်ထိတက်ခတ်နိုင်ပါတယ်။နောက်မြက်အတွက်ခံမှန်းချက်ကတော့ AR တိုင်းဒေသကြီးမှာမိုးအယုံနေနိုင်ပါတယ်။မှတ်သားဝယ်ရမိုးရေချိန်တွေကတော့ကွန်ချန်ကုန်းမြို့မှာ 9.13 ညာလက်မှကြာရင်စိတ်ကြီးမြို့မှာ 4.95 လက်မှဖျာပုံမြို့မှာ 4.89 လက်မပတ်သိမ်မြို့မှာ 4.33 လက်မမြောင်းမြမြို့နဲ့မော်လမြိုင်မြို့တို့မှာ 4.18 လက်မစီကြိုက်ခမီမြို့မှာ 3.03 လက်မကြိုင်မြောမြို့မှာ 3.53 လက်မတန်တွဲမြို့မှာ 3.15 လက်မချောင်းစုံမြို့မှာ 2.99 လက်မနဲ့ဒဝယ်မြို့မှာ 2.92 လက်မတို့ဖြစ်ကြပါတယ်။နေပြော်နဲ့အနီးတဝိုင်းနဲ့ရန်ကုန်မြို့နဲ့အနီးတဝိုင်းတို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့မိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာပါမယ်။မန္တလေးမြို့နဲ့အနီးတဝိုင်းအတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။